ဟော်ဒီဘတ်ဂျာနဲ့ရင်ဆိုင်ရရင်မိချောင်းတွေကဘာလို့လက်လျှော့ထွက်ပြေးကြတာလဲအားလုံးပဲမင်္ဂလာပါဒီနေ့မှာတော့တဘာဝလောကရဲ့အကြောက်တရားမေဆုံလို့ကမ္ဘာကင်းနဲ့ဆင်ញင်တင်ထားတဲ့သတ္တဝါလေးနဲ့ရေထဲမှာဆိုရင်ဘသူကမ္ဘာကင်းမဆိုင်တဲ့မိချောင်းတို့ထိတ်တိုက်တွေရင်ဘာဖြစ်မလဲဆိုတာကိုပြပြချင်ပါတယ်ပုံမှန်ဆိုရင်တော့ပေါင်ထောင်ကျော်လေးတဲ့မိချောင်းတစ်ကောင်ရှိမှာ15ပေါင်30ပေါင်ဝင်ရှိတဲ့ဟန်နီဘတ်ဂျာလေးဟာလေးလေစာဖြစ်ဖို့တော့မလောက်ပါဘူးဒါပေမဲ့အရွယ်အစားဟာအရေးမကြီးပါဘူးရေဘတ်ထက်ကတတိကသာအဓိကဆိုတာကိုဟန်နီဘတ်ဂျာကလက်တွေ့တတိပြနေတာပါမိချောင်းရဲ့အဓိကလက်နက်ကတစ်ချက်ကိုက်လိုက်ရင်အရိုးတွေပါကျေသွားစီမဲ့ကိုက်ရပါပဲသူ့ရဲ့ကိုက်ရဟာတလက်မပလေမှာပေါင်3900ထိရှိနိုင်တာကြောင့်ဘယ်တတော်မစိုးသူ့ပါစတဲ့ရောက်ရင်အပိုင်းပိုင်းပြတ်သွားမှာအသေးချပါပဲဒါပေမဲ့ဟန်နီဘတ်ဂျာမာကထူးထူးခြားခြားခြောက်နေတဲ့အရေးကုန်ရှိပါတယ်သူ့ရဲ့အရေးကုန်ဟာအရန်ထူတဲ့အပြင်ခန္ဓာကိုယ်နဲ့ကပ်မနေပဲလွတ်လွတ်လပ်လှုပ်ရှားနေတာကြောင့်မိချောင်းကခဲထားရင်တော့အထဲကနေခန္ဓာကိုယ်ကိုလှည့်ပြီးမိချောင်းရဲ့မျက်လုံးဒါမှမဟုတ်နှာခေါင်းကိုပြန်ကိုက်လို့ရပါတယ်သူ့အရေးကုန်ကမြားနဲ့ပြည့်ရင်တော့မဖောက်နိုင်သလိုမိချောင်းရဲ့သွားတွေကြားမှာလည်းရှော့ထွက်သွားနိုင်တဲ့အစွမ်းမျိုးရှိနေတာပါတရိတ်ဆန်လောကမှာတော့ဟန်နီဘတ်ဂျာတွေကမိုင်ယူရဲ့အဖြစ်ဆုံးကောင်းနေပါပဲသူတို့တွေဟာခြေသိပ်၃ကောင်ကိုတပြိုင်တည်းပြန်ဟောက်နိုင်သလိုမွေဟောက်တွေကိုအစိမ့်မိနေရင်းနဲ့တောင်ပြန်စားပြတဲ့တသဝါတွေပါသိပ္ပံပညာရှင်တွေရဲ့အဆိုအရသူတို့ရဲ့အုံနောက်ထဲမှာကြောက်စိတ်ကိုထိန်ချုပ်တဲ့အပိုင်းကမရှိသလောက်ပါပဲလို့သိရပါတယ်အဲဒါကြောင့်မိချောင်းတစ်ကောင်ကသူ့ကိုရန်စားလိုက်ပြီဆိုရင်ဟန်နီဘတ်ဂျာတွေကထွက်ပြေးဖို့လုံးဝမစင်စားပါဘူးမိချောင်းရဲ့အားနည်းချက်ဖြစ်တဲ့မျက်လုံးနဲ့အထိကိအလွယ်ဆုံးနှာခေါင်းဝါတွေကိုလေးလက်မလောက်ရှိတယ်သူ့ရဲ့ချွန်တက်တဲ့လက်သေးတွေနဲ့ဒရက်ဆက်ကုတ်ဖက်တိုက်ခိုက်တော့မှာဖြစ်ပါတယ်တကယ်လို့ရေစက်မှာဒီနှစ်ကောင်တွေးကြပြီဆိုပါစို့မိချောင်းကဟန်နီဘတ်ဂျာကိုရေထဲဆွဲနေပြီးဒရိုလို့ခေါ်တဲ့လက်ပတ်တပ်ဖြတ်နည်းနဲ့တပ်ဖို့ကြိုးစားပါလိမ့်မယ်ဒါပေမဲ့ဟန်နီဘတ်ဂျာကရေကိုလည်းအရန်ကျွမ်းကျင်တယ်လို့ရေအောက်မှာအသက်အောင်ထားနိုင်စွမ်းလည်းရှိပါတယ်သူကမိချောင်းရဲ့အကြီးကုန်နေမရှိတဲ့လေဘဲအောက်ကပြော့နေတဲ့နေရာတွေကိုပြတ်မှတ်ထားပြီးပြန်ကိုင်ပါပါဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကဟန်နီဘတ်ဂျာဟာမိချောင်းကိုတပ်ဖို့ထက်စိတ်ပြတ်သွားအောင်လုပ်တဲ့နေရာမှာပို့တော်တဲ့အချက်ပါပဲမိချောင်းအနေနဲ့ခဲထားပေမဲ့လည်းပြန်ကိုက်ခဲနေရတာမျက်လုံးတွေအကုတ်ခံနေရတာကြောင့်နာကျင်မှုတံကိုမခံနိုင်ပဲနောက်ဆုံးမှာဒီကောင်လေးတော့မဖြစ်ချေဘူးဆိုပြီးလက်လျှော့သွားရတဲ့အထိဟန်နီဘတ်ဂျာကဆွဲကောင်းပါတယ်တကယ်တမ်းအားပြိုင်မယ်ဆိုရင်မိချောင်းကတစ်ချက်တည်းနဲ့အမေးရခဲပြီးရေနံပိုင်းစီခေါ်သွားနိုင်ရင်တော့ဟန်နီဘတ်ဂျာလေးအခွင့်အရေးနဲ့သွားနိုင်ပါတယ်ဒါပေမဲ့လက်တွေ့မှတ်တမ်းတွေအရဟန်နီဘတ်ဂျာတွေဟာမိချောင်းငယ်တွေကိုပြန်လဲအမဲလိုက်တာမိချောင်းကြီးတွေရဲ့ပါဇက်ထဲကအစာကိုအတင်းလူစားတာမျိုးတွေအထိရေရတောက်လှုပ်ဆောင်နေရှိပါတယ်သူတို့အတွက်ကတော့မိချောင်းဆိုတာရေထဲကဘယင်မဟုတ်ပဲအသားဆိုင်အကြီးကြီးတစ်ခုလိုပါပဲဒါကြောင့်ဒီတိုက်ပွဲရဲ့ရလဒ်ကိုအနှိမ့်ချုပ်ရမယ်ဆိုရင်မိချောင်းကဟန်နီဘတ်ဂျာကိုတက်ချင်တတ်နိုင်လိမ့်မယ်ဒါပေမဲ့ဘတော်မှကြောက်အောင်လုပ်လို့မရဘူးဆိုတာပါပဲဟန်နီဘတ်ဂျာဆိုတာကတော့ရှုံးရင်တော့နောက်ဆုံးထွက်တဲ့အထိမိချောင်းရဲ့နှာခေါင်းကိုမလွတ်တမ်းကိုက်ခဲသွားမယ်တဘာဝလောကရဲ့လူမိုက်တစ်ကောင်ဖြစ်နေလို့ပါပဲဒီလိုမျိုးတော်ရင်သတိဆန်တွေရဲ့စိတ်လှုပ်ရှားစရာအားပြိုင်မှုတွေကိုထပ်ပြီးသိကျင်သေးရဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့တောင်းဆိုပါတယ်နောက်ထပ်ရောဘလို့အားပြိုင်မှုတွေကိုမြင်ကျင်သေးလဲဆိုတာ comment မှာအကြံပေးသွားလို့ရပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ